Hello everyone, this is Show Your English English Channel. အားလုံးအတွက်ဝမ်းသာပါတယ်။ကျွန်တော်တို့ဒီနေ့ဒီဗီဒီယိုလေးရမှာမျှဝေပေးမယ့်အကြောင်းအရာကတော့vocabulary စေလုံးဖြစ်ပါတယ်။ဗီဒီယိုတစ်ခုကြည့်လိုက်ပြီးတော့vocabulary စေလုံးလေ့လာလို့ရဖို့အတွက်ပြုလုပ်ပေးတာဖြစ်ပါတယ်။ Hello again, ပထမဆုံး ကျွန်မတို့လေ့လာမယ့်စကားလုံးကတော့ koala ဖြစ်ပါတယ်။အဓိပ္ပာယ်ကတော့koala ဝုန်းဝုန်ငယ်လေးဖြစ်ပါတယ်ပေါ့နော်။ကျွန်မတို့ဘယ်လိုပြောလဲဆိုရင် koala လို့ကျွန်မတို့ပြောပါတယ်။ကျွန်မနဲ့တူတူလိုက်ပြီးတော့ပြောကြည့်ပါ。koala လို့ကျွန်မတို့ပြောပါတယ်။သူရဲ့အဓိပ္ပာယ်ကတော့koala ဝုန်းဝုန်ငယ်လေးတူခေါ်တာဖြစ်ပါတယ်။ကျွန်မတို့ဩစတြေးလျမှာတွေ့နေရတဲ့ဝုန်းဝုန်ငယ်လေးတွေဖြစ်တယ်ပေါ့နော်။ပုံထဲမှာတွေ့နေရတဲ့ဝုန်းဝုန်ငယ်လေးတွေဖြစ်ပါတယ်။သူတို့ကို koala လို့ခေါ်ပါတယ်။ဘယ်လိုပြောမလဲဆိုရင် buffalo လို့ခေါ်ပါတယ်။ဘယ်လိုပြောမလဲဆိုရင် buffalo ဖြစ်ပါတယ်။ကျမနဲ့တူတူလိုက်ပြီးတော့ပြောကြည့်ပေးပါ။buffalo ဖြစ်ပါတယ်။သူကို buffalo လို့ခေါ်ပါတယ်။နောက်တစ်ခုကတော့accept ဖြစ်ပါတယ်။အတိပ္ပယ်ကတော့လက်ခံတယ်ဆိုတဲ့အတိပ္ပယ်ဖြစ်ပါတယ်။ဘယ်လိုပြောလဲဆိုရင် accept ဖြစ်ပါတယ်။အတိပ္ပယ်ကတော့လက်ခံလိုက်တယ်ဆိုတဲ့အတိပ္ပယ်ဖြစ်တယ်ပေါ့နော်။ဥပမာအဖြစ်အလုပ်လက်ခံလိုက်တာမျိုးဒါမှမဟုတ်ရင်ကြောင်းလျှောက်တယ်ကြောင်းလျှောက်တဲ့အခါမှာကြောင်းကနေကိုယ်ကိုလက်ခံလိုက်တာမျိုးဒီလိုမျိုးဆိုရင် accept လို့သုံးပါတယ်။နောက်တစ်ခုကကျွန်မတို့ဖုန်းလာတဲ့အခါကျလို့ရှိရင်ကိုယ်ကဖုန်းကင်မှာလာဒါဆိုလို့ရှိရင်လက်ခံလိုက်ဖုန်းလက်ခံလိုက်တယ်ဆိုရင်ကျွန်မတို့ accept လို့ပြောတယ်။နောက်တစ်ခုတော်တော်များများရင်းနှီးနေတာကတော့ကျွန်မတို့ Facebook မှာတယောက်နဲ့တယောက်နဲ့ friend request ပို့ကြတယ်။ပို့လိုက်တဲ့အခါကျလို့ရှိရင်ငါ့ကို friend request လေး accept လုပ်ပြီးပါအောင်ဒါဆိုရင်ကျမတို့လက်ခံပေးပါအောင်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။ဆိုတော့အဓိပ္ပာယ်ကတော့ accept ဆိုတာလက်ခံတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ကျမနဲ့တူတူလိုက်ပြီးတော့ပြောကြည့်ပေးပါ။accept ဖြစ်ပါတယ်အဓိပ္ပာယ်ကတော့လက်ခံတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။နောက်တစ်ခုကတော့ absorb ဖြစ်ပါတယ်။အဓိပ္ပာယ်ကတော့အရေးစုပ်ယူရဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဘယ်လိုပြောလဲဆိုရင် absorb absorb လို့ပြောပါတယ်။ကျမတို့ကတော့ပကံစီးတဲ့ဖော်လေးရှိတယ်။ဒီဖော်လေးတွေကိုကျမတို့ရေစွတ်လိုက်ပြီးဆိုရင်သူကရေတွေအကုန်လုံးကိုစုပ်ယူသွားတယ်။အရေတွေကစုပ်ယူလိုက်တယ်။ဒါဆိုရင်ကျမတို့ဘယ်လိုပြောမလဲဆိုရင် absorb လို့ပြောလို့ရတယ်။absorb လုပ်လိုက်တယ်လို့ပြောလို့ရတယ်။အဓိကကသူကအရေတွေကိုစုပ်ယူလိုက်တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်။ဆိုတော့ဘယ်လိုပြောလဲဆိုရင် absorb လို့ပြောပါတယ်။ကျမနဲ့တူတူလိုက်ပြီးတော့ပြောကြည့်ပေးပါ။absorb ဖြစ်ပါတယ်။အဓိပ္ပာယ်ကတော့အရေစုပ်ယူရဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ နောက်တစ်ခုကတော့accomplish ဖြစ်ပါတယ်။အဓိပ္ပာယ်ကတော့အောင်မြင်ပြီးဆုံးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။ဘယ်လိုပြောလဲဆိုရင် accomplish လို့ပြောပါတယ်။အဓိပ္ပာယ်ကတော့အောင်မြင်ပြီးဆုံးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။ကျမတို့ project တစ်ခုကိုလုပ်လိုက်တယ်ပေါ့။ကိစ္စတစ်ခုကိုပြုလုပ်လိုက်တယ်။ဒါကအောင်မြင်ပြီးဆုံးတယ်ဆိုလို့ရှိရင်ကျမတို့ accomplish လို့ပြောလို့ရတယ်။ဥပမာအဖြစ်တောင်တက်တယ်ပဲထားပါတော့။တောင်တက်တာအောင်မြင်သွားတယ်။တောင်ထိပ်ကိုရောက်သွားတယ်ဆိုလို့ကျမတို့ accomplish ကျမတို့အောင်မြင်သွားတယ်ဆိုတဲ့အဓိပ္ပာယ်ပုံစံမျိုးပြောလို့ရတယ်ပေါ့နော်။အထူးသဖြင့်တော့အလုပ်ကိစ္စတွေအောင်မြင်သွားတယ်ဆိုရင် accomplish ဆိုပြီးပြောလို့ရပါတယ်။ဆိုတော့ဘယ်လိုပြောလဲဆိုရင်ကျမနဲ့အတူတူလိုက်ပြီးတော့ပြောကြည့်ပေးပါ။ accomplish အောင်မြင်ပြီးဆုံးနေဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။နောက်တစ်ခုကတော့ child ဖြစ်ပါတယ်။child ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ကျမတို့ကလေးတွေကိုကျမတို့ child လို့ခေါ်ပါတယ်။ကလေးဆိုရင်ကျမတို့ child လို့ခေါ်ပါတယ်။ဆိုတော့ကျမနဲ့တူတူလိုက်ပြီးတော့ပြောကြည့်ပေးပါ။child ဆိုရဲ့အဓိပ္ပာယ်ဖြစ်ပါတယ်။နောက်တစ်ခုကတော့ book ဖြစ်ပါတယ်။အဓိပ္ပာယ်ကတော့စာအုပ်ဖြစ်ပါတယ်။ဘယ်လိုပြောလဲဆိုရင် book ဖြစ်ပါတယ်။ကျမနဲ့တူတူလိုက်ပြီးတော့ပြောကြည့်ပေးပါ။book အဓိပ္ပာယ်ကတော့စာအုပ်ဖြစ်ပါတယ်။နောက်တစ်ခုကတော့ blow ဖြစ်ပါတယ်။အဓိပ္ပာယ်ကတော့မှုတ်တီးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဆိုတော့ blow blow လို့ပြောပါတယ်အဓိပ္ပာယ်ကမှုတ်တီးဖြစ်ပါတယ်ဒီမှာဆိုရင်ကျမတို့ပုံထဲမှာတွေ့မြင်နေရတဲ့ကလေးလေးကဘောလုံးကိုမှုတ်နေတယ်ပေါ့နော်ဒီလိုမျိုးဘောလုံးကိုမှုတ်ထဲတဲ့ပုံစံမျိုးလေးမှုတ်ထဲတာကိုကျမတို့မှုတ်တီးဒီလိုမျိုးမှုတ်တာကိုကျမတို့ blow လို့ခေါ်ပါတယ်ဆိုတော့ကျမနဲ့တူတူလိုက်ပြီးတော့ပြောကြည့်ပေးပါ blow ဖြစ်ပါတယ်အဓိပ္ပာယ်ကတော့မှုတ်တီးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် နောက်တစ်ခုကတော့ခရီးသွားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။သူကတော့ tourist လို့ခေါ်ပါတယ်။ကျမတို့အဓိပ္ပာယ်ကတော့ခရီးသွားဖြစ်ပါတယ်။ဆိုတော့ဘယ်လိုပြောလဲဆိုရင် tourist
tourist ဖြစ်ပါတယ်အတိတ်ဘက်ကတော့ခရီးသွားဖြစ်ပါတယ်ကျမတို့လွယ်တလုံးလွယ်ပြီးတော့ကမ္ဘာလှည့်ပြီးတော့ခရီးသွားနေတာပေါ့နော်အတိတ်ကအပြင်သူများနိုင်ငံကိုလာလေတယ်ကိုယ်နိုင်ငံကိုလာလေတယ်ဒီလိုမျိုးလာလေတဲ့သူတွေဆိုရင်ကျမတို့ခရီးသွားတယ်လို့ခေါ်ကြတယ်ဒါကို tourist လို့ခေါ်တာဖြစ်ပါတယ်ကျမနဲ့အတူတူလိုက်ပြီးတော့ပြောကြည့်ပေးပါ tourist ဖြစ်ပါတယ်ခရီးသွားဖြစ်ပါတယ်နောက်တစ်ခုကတော့elephant ဖြစ်ပါတယ်အတိတ်ဘယ်ကတော့ဆင်ဖြစ်တယ်ပေါ့နော်ကျမတို့သရိစံဆင်ဖြစ်ပါတယ်နှမောင်းအရှိကြီးနဲ့ခန္ဓာကိုယ်အကြီးကြီးနဲ့နရွက်ကားကားနဲ့အစွေပါတယ်ဒါကိုကျမတို့ဆင်လို့ခေါ်တယ်ပေါ့နော်အတန်အတွက်ကတော့ကျမတို့ elephant ဖြစ်ပါတယ်ဘယ်လိုပြောမလဲဆိုရင် elephant ဖြစ်ပါတယ်အတိတ်ဘယ်ကတော့ဆင်ဖြစ်ပါတယ်ဆိုတော့ကျမနဲ့တူတူလိုက်ပြီးတော့ပြောကြည့်ပါ elephant ဖြစ်ပါတယ်အတိတ်ဘယ်ကတော့ဆင်ဖြစ်ပါတယ်အခုဆိုရင်တော့ဒီဗီဒီယိုလေးထဲမှာစကားလုံး10လုံးကျမတို့ vocabulary 10လုံးကိုလေ့လာခဲ့ရတာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင် like ပေးခဲ့ပါ comment ပေးခဲ့ပါ Facebook page လေးကိုလည်း like လုပ်ထားလို့ရပါတယ်လို့ပြောပြကြပါမယ် page နာမည်ကတော့ show your english မြန်မာဖြစ်ပါတယ်နောက်ပြီးတော့ကျမတို့ရဲ့ channel YouTube channel show your english english channel ကိုလည်း subscribe ပြုလုပ်ပြီးလို့ရပါတယ်လို့ပြောပြကြပါမယ်ဆိုတော့ကျမတို့ဒီဗီဒီယိုလေးကိုပြုလုပ်ရတဲ့အကြောင်းအရင်းကတော့ဗောနော်အဓိကဗီဒီယိုလေးတစ်ခုကိုကြည့်ပြီးတော့ vocabulary 10လုံးကိုလေ့လာသွားနိုင်ဖို့အတွက်ကိုကျမတို့ပြုလုပ်ပေးထားတာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးအပြင်နောက်ပိုင်းမှာလည်းဗီဒီယိုတွေထပ်တင်ပေးသွားပါမယ်တင်ပေးသွားတဲ့ဗီဒီယိုတွေကလည်းဗီဒီယိုတစ်ခုမှာစကားလုံး10လုံးလေးတွေပါပါသွားမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဒီလိုမျိုးvocabulary လေးတွေကိုလေ့လာခြင်းနဲ့ဒီလိုဗီဒီယိုတစ်ခုကိုကြည့်ပြီး vocabulary 10လုံးကိုတောက်လျှောက်လေ့လာခြင်းနဲ့ဆိုရင်တော့ playlist လေးကိုလည်းဝင်ကြည့်ပေးပါလို့ပြောပြချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ဒါဆိုရင်တော့ကျမတို့နောက်ထပ်ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်။ Bye for now. See you in the next video.